ါကလုံးမင်္ဂလာပါကျွန်တော်ကလူမှုရေးလှုပ်ရင်းနဲ့စီးပွားရေးလှုပ်လို့လည်းတယောက်ပါကျွန်တော်မှာမြင်းနာမျိုးရဲ့ Yunnan Chinese Association ဒုတိယဥက္ကဋ္ဌဖြစ်ပါတယ်ပြီးရင်ကျွန်တော် Yuchen Chinese School Senior High School ရဲ့ Board of Education လည်းဒုတိယဥက္ကဋ္ဌလည်းဖြစ်ပါတယ်ကချင်ပြည်နယ်ရဲ့ Basketballပေါ်လုံးတင်းရဲ့ဒုတိယဥက္ကဋ္ဌလည်းဖြစ်ပါတယ်ဒီတခြားအကြောင်းမပြောခင်ကျွန်တော်ကချင်ပြည်နယ်ရဲ့သတင်းကောင်းကိုကျွန်တော်တခုပြောပြချင်တယ်ကျွန်တော်တိုင်းနိုင်ပြည်နယ်စလေးဒီဘတ်စကတ်ဘောစလေးဒီနေပြည်တော်မှာပြောင်းပွဲကျင်းပတဲ့အခါမှာကျွန်တော်ကချင်ပြည်နယ်အတင်းဒီကျွန်တော်ပထမချန်ပီယံဆုခုခဲ့ပါလိကျွန်တော်ကချင်ပြည်နယ်ပြည်သူအားဝေါ်အကြောင်းကြားချင်တယ်ပြီးကျွန်တော်အလားတူရဲ့အန်စတာအောင်မြင်မှုနဲ့ကျွန်တော်ရဲ့ဘတ်စကတ်ဘောအတင်းအောင်မြင်မှုကိုပုံမှန်ပြည်ရဲ့စီးပွားရေးကဏ္ဍပေါင်းစုံကိုလည်းအားလုံးဖေးဖေးဖို့အားလုံးပါဝင်ဖို့လည်းမကောက်ဘလားဒီကိုကျွန်တော်တို့ဒီအန်စတာအကြောင်းကိုကျွန်တော်ရောက်ဖကိုကျိုးဆက်နေပြီးမှကျွန်တော်မိကျင်းသားပါလားရှင်းပြပေးတယ်ရှင်းပြတဲ့အခါကျတော့ကျွန်တော်လီမယားကဝင်ခဲ့တယ်ဝင်ခဲ့တဲ့အခါကျတော့အခက်ခဲတော့များနေတာပေါ့ပြီးရင်အကြောင်းလည်းသိမသိဘူးမသိတဲ့အခါကျလည်းလှုပ်ရင်းနဲ့အစင်ချောလာခဲ့တယ်ဒါပေမဲ့ပြောသလိုပေါ့ကွာပြဿနာ16000လောက်ရင်ဆိုင်ခဲ့ရတော့ပေါ့ဒါပေမဲ့ဖြစ်ရှင်းခဲ့ပါတယ်နော်ပြီးရင်အခုကလုံရင်းနဲ့အောင်မြင်လာတဲ့ဝင်ဝင်လည်းများအစာတူတက်လာတယ်။ပြီးရင်ကျွန်တော်လင်မယားကနိုင်ငံခြားကိုပကြခဏဆူလို့တွားရောက်ခဲ့ပါတယ်။ကျွန်တော်အားအရင်ဆုံးကကြောက်ကုန်တဲ့တယောက်ပါ။ကြောက်ကုန်တော့ဆုံးလည်းခင်ဗျားလည်းတချို့ယုံမလားမသိဘူးတော့။ကျင်တော်အရင်ဆုံးက45ကျောက်ဝယ်တဲ့ဥစ္စာကိုကြောက်ငွေတသိန်း900ရောက်ရတယ်။ကဘာမှာဒီတလောက်အများဆုံးစီးပွားရေးဆိုတာအများနဲ့စီးပွားရေးဆိုတာမရှိဘူး။ဒါပေမဲ့ကျွန်တော်ဖောက်ကမ်းမှာရှိတယ်။ဒါပေမဲ့လူလာမှုတော့လုံးဝမရှိဘူး။ဖောက်ကမ်းမှာတဝဲလေလေပဲလေခဲ့တယ်။နိုင်ငံခြားဆိုတာလည်းဝေလာဝေး။အခုကအန်စတာလုံးတဲ့အတွက်ကြောင့်နိုင်ငံခြားလည်းခေရောက်ခဲ့ပြီ။ပြီးဝင်ဝင်လည်းများခဲ့ဆိုတာရခဲ့တယ်။အဲ့ကြောင့်မို့ကျွန်တော်ရှိတဲ့ထိုင်နေတဲ့ဒီကျွန်တော်အတင်းသူအတင်းသားမိတ်ဆွေများကိုလည်းအားကျိုးမှန်တဲ့ဆွဲမလျှောနဲ့ဆက်လက်ကြိုးစားပါလို့ကျွန်တော်တိုက်တွန်းရင်းနဲ့နေကုန်ချောပါတယ်အားလုံးမင်္ဂလာပါတရက်ကို10မိနစ်ပဲပြောရမယ်လေ तू ကအများကြီးပြောလိုက်ပြီလားမသိဘူးเนาะကျွန်မအတွက်အချိန်မကြမ်းပါဘူးကျွန်မစိုးရိမ်နေရရှင်เนาะကျွန်မဒီနေ့အရန်ပြောတယ်ဘာဖြစ်လို့လဲဆိုတော့ကျွန်မဘဝတစ်လျှောက်လုံးပေါ့ညစ်ရှည်လမြန်စောင့်စားခဲ့ရတဲ့ကျွန်မရဲ့အိမ်မက်ဒီနေ့အိမ်မက်ထရနေမှာအပြင်မှာတကယ်အကောင့်ထဲပေါ်လိုက်နိုင်ပြီပေါ့နော်လူတိုင်းလူတိုင်းမှာအိမ်မက်ဆိုတာရှိခဲ့ကြတယ်ကျမမှာလည်းအိမ်မက်ရှိခဲ့တယ်အဲ့ဒီအိမ်မက်ကိုခဏတုန်းကဆရာပြောသွားသလိုပဲကျမမေ့သွားတာကိုတော်တော်လေးကိုကြားပြီဒါပေမဲ့အခုကျတော့အဲ့ဒီအိမ်မက်ကြီးကမထင်မှတ်ဖဲနဲ့အကောင့်ထဲပေါ်ခဲ့တဲ့အခါကျတော့ကျမအဲ့ဒီအိမ်မက်ဘယ်လိုရှိခဲ့လဲဆိုတော့နည်းနည်းလေးပြောပြခြင်းလဲကျမဘဝရဲ့အကြောင်းပေါ့နားထောင်ခြင်းလားမသိဘူးနော်နားမထောင်ခြင်းလည်းမရတော့ဘူးเนาะနားထောင်ရတော့မှာเนาะကျမကမြင်းကျင်းသားမှာပဲနေတယ်မြင်းကျင်းသားဇာတိကျမတို့မှာမောင်နှမ9ယောက်ရှိရယ်ကျမကအကြီးဆုံးပြောမယ်ဆိုလို့ရှိရင်ကျမတို့မိသားစုကငငယ်တုန်းကစီးပွားရေးတော်တော်လေးကိုကြက်တဲတယ်ကြက်တဲတယ်ဆိုတာထက်ကိုဆင်းရဲတယ်လို့ပြောရမှာပေါ့เนาะအဲကြက်တဲတယ်ဆိုတော့မချောင်လဲဘူးဒါဆိုတော့ဆင်းရဲတယ်ပေါ့ပြီးတော့မှဆင်းရဲတဲ့အပြင်မှာကျမတို့မောင်နှမတွေအရွယ်မတိုင်ခင်မှာပေါ့မိဘနှစ်ပါးစလုံးကရှင်းစင်နောက်ဆင့်ဆုံးသွားကြတယ်ဆုံးသွားကြတဲ့အခါကျတော့စဉ်းစားကြည့်နော်ကျမကလည်းအလုံးမရှိသေးဘူးမောင်နှမ9ယောက်မှာအကြီးဆုံးကျမတို့မှာမိဘကဆုံးသွားတဲ့အခါကျတော့ဘာမှလည်းအမွေတွေပိုင်ခြံခဲ့ရမရှိဘူးပြီးတော့ background လည်းမကောင်းဘူးပြီးတော့ကျမရထားတဲ့ဘွဲ့ကလည်းရိုးရိုး BSC ဘွဲ့လေးတစ်ခုဘာမှနော်အလုပ်ကလည်းမရှိသေးဘူးပေါ့နော်အဲ့ချိန်လုံရင်လည်းကျမတို့မိသားစု9ယောက်စားလို့မလောက်ဘူးဘယ်တော့ထီကျမတို့အိမ်တုန်းကဆင်းရဲလဲဆိုလို့ရှိရင်တခါတလေကြလို့ရှိရင်အိမ်မှာစားစရာစံတောင်မရှိဘူးယုံလားမသိဘူးတကယ်မရှိဘူးသိလားဝယ်စရာပတ်စံလည်းမရှိခဲ့ဘူးပေါ့အဲ့ဒါတကယ်နော်အဲ့ဒါပြီးတော့
จะมาตีเยี่ยมไม่ได้อยู่ตีเยี่ยมจะมาไอ้มาสามเล่มชิวสี่เล่มชิวประสานเล่มชิวที่เราจะมาพาลูกเด็กทีเลยจะมาประสานตัวชี้เนี่ยเป็นมาตัวชี้เลยสุดจะมาด้วยเอ็นเชียนพ่อจีสิมาประสานตัวชี้เนี่ยเอ็งร่างกายมาไปเรียบเรียงจะมาดูสิมาประสานตัวชี้เลยดีเนาะสามงานเลยตัวชี้เลยดีตัวงานเลยจะมาเอาตั้งหาลูกชี้ไปแก่เลยเช่นนั้นจีโน่จะมาบอกว่าอาจารย์นักศึกษาเวชศิลป์เดียร์อภิวลีได้ไหมจะมาไม่เช่นไหนมูเนาะจะมาลูกประสานตัวชี้เนี่ยอ่ะบีเดียข้าจะรอลูกว่าล่ะสามสิบไม่ใช่ละจะมาเลยยามาจะกบงคู่จับบุเรียมละลูนี่ชงจ้าสิ่งนี้ผมจ้าลูกว่าล่ะสามสิบไม่ใช่ละเนี่ยไอ้ลูกเช่นเลยไอ้ยาวินทายวินเนี่ยจะมาเมียนะสิกุยไอ้แม่จะมาเมียนะแม่บีไอ้เด็กพับลูกเลยสัวสิกุยไอ้แม่แม่ด่าภาษาเป็นยามลูกเลยเนาะแต่เนี่ยลูกสิ่งเนี่ยตรงเนี่ยสิ่งเนี่ยตรงเนี่ยเนี่ยไอ้บีสัวจะมาเยี่ยมเยอะเลยจะมาไอ้แม่จะมาไปเลยตีละจะมาบอกว่าเบี้ยมาส่วนน้ออันนี้เปลี่ยนเสียชื่นเสียสามไม่ใช่อุปสรรคไม่ใช่ใครจะจะมาไอ้แม่ทำไมจะมาอันนี้แล้วนุ่นๆแล้วเปลี่ยนเปลี่ยนชื่นชื่นเฮ้จะมามาสิงเลี้ยงชีเดียชื่นเลี้ยงชีเดียงวยเลี้ยงชีเดียอุปสรรคเลี้ยงชีเดียบ่แต่ที่มาอีบ่น้อจะมาไอ้แม่ทำไมจะมานี่แหละนี่แหละนี่แหละสิกุยไอ้แม่ก็เลยจะมาแม่ยิงแง่เลยบ่น้อพับลูกเลี้ยสอจะมาไอ้ดวงอ่ะสิกุยไม่สอจะมายิงลูกยาลีจะมามาอุปสรรคพยามาไม่ใช่ไปแม่ไอ้ดวงอ่ะอัดด้วยบ่น้อแต่แกลูกละปะสันยันชันน่ะเลยหลุดเดียวกะจม้าล่ะอยู่รัวโลษิญจม้าตะทีมาให้ผิดตัวมาบ่เฮ็ดเนาะดาแม่ตะเกณฑ์นะไอ้หนองจาจม้าเนี่ยตรุตาตะทีแล้วไม่หุบไอ้เหรอจม้าเนี่ยไอ้แม่กะอะกองแท้มาบ่อูเฮ็ดเนาะอะปีแรกขาจ้ะเหรอจม้าไอ้หนองจารัวยอตะยกกาจิบูล่ะไม่ติตะยกชีกาจิบูล่ะไม่ติไอ้ที่จะชวยมาดิบัวดิจิบูล่ะจิบูจ๋าแม่รู้ทีเนี่ยเนาะจม้ารู้อยากเข้ามาจม้าอุสยังฉิดาฉิดล้นลุเบ้มาตั้วล่ะไม่ใจผู้ไอ้มาเว้ยหนีคายเนตู่เมียซี้ชื่อมาเว้ยบ่เนาะอะสอจม้าเบ้มาแล้วตั้วรู้ไม่เอาตั้วจริงลุชิยินเลยวีซ่าตองยะเลยโหตึกตั้วไม่เข็ดผู้ญี่ปุ่นวีซ่าลောက်แพ้เข็ดเดเนาะซินซ่าจริงเนาะญี่ปุ่นวีซ่าลောက်แพ้เข็ดเดเนาะถ้าจำไม่รู้จม้า3นิดนี่แหละมันดาลีตะคอกไม่หยอกไหนมาผู้5นิดนี่แหละยางกงตะคอกไม่หยอกไหนไอ้แท้มาเว้ยตะเว้ยเว้ยแหละตะเว้ยเว้ยแหละบ่ไอ้นี่มาแล้วจม้าอกองแท้ไอ้แม่ไม่พอไหนเนาะอูเนาะฮ่าจม้าทีเนี่ยที่บัวมาတော့ငါရဲ့အိမ်မက်ကခဏဆရာပြောသလိုပဲဘယ်ချိန်ကမေ့လို့မေ့ရမှမသိဘူးจม้าဖြစ်ချင်တာတထင်းမကြီးဒါပေမဲ့ဖြစ်လာတာကဘာမှမဟုတ်ဘူးလေเนาะအိမ်ထဲမှာဒါပေမဲ့တနေ့ကျတော့จม้าရဲ့မောင်လေးရနေမှာจม้าဒီစီးပွားအကြောင်းကိုလာပြောပြရောလာပြောပြတဲ့အခါကျတော့အဲ့ဒီအချိန်မှာ तू ပြောပြလိုက်တဲ့ဒီအချက်ထဲမှာจม้าရဲ့အိမ်မက်တွေအကုန်လုံးပါနေတာဒီစီးပွားရေးမှာလာအောင်မြင်သွားလို့ရှိရင်จม้าရချင်တယ်အကုန်လုံးအဲ့ဒီမှာရတော့မှာဟုတ်တယ်เนาะဘလောက်အောင်အောင်စရာကောင်းလဲတနှစ်နဲ့ခုနှစ်လပဲကြာတယ်။ကျမအနှစ်40ကျော်50နီးပါးမက်ခဲ့တဲ့အိမ်မက်အကောင့်ထဲမဖော်နိုင်ဘူး။ Amstar မှာတနှစ်နဲ့ခုနှစ်လလေးနဲ့အဲ့ဒီအိမ်မက်ကိုကျမအကောင့်ထဲဖော်နိုင်ခဲ့တယ်။ဟူးနော်ဘလောက်အောင်အောင်စရာကောင်းလဲနော်အဲ့လောက်ထိတောင်မှပေါ့ဘဝတစ်ခုလုံးကိုပြောင်းလဲပေးနိုင်တဲ့မြင့်တင်ပေးနိုင်တဲ့ပြီးတော့လူသားတိုင်းရဲ့အိမ်မက်တွေကိုအကောင့်ထဲဖော်ပေးနိုင်တဲ့ဒီလောက်ကောင်းမွန်လှပတဲ့ Amstar ကိုထူထောင်ပြီးတော့မှမြန်မာပြည်မှာလာဖွင့်ပေးတဲ့ကျမတို့ရဲ့ဒေါက်တာလက်ဖာနဲ့ဒေါက်တာဖနင်းကိုကျမကိုယ်စားလက်ခုပ်တီးမှကျေးဇူးတင်ပေးကြပါရှင်အဲ့လာပြီးတော့ကျမတို့ဒီစီးပွားရေးကိုပေါ့နော်ဒီမျိုးမျိုးနဲ့မယုံကြည်မယုံကြည်လဲယုံကြည်လာအောင်ပေါ့နော်အစပိုင်းတော့မယုံခဲ့ဘူးပေါ့ပြောပြပေးတယ်ကျမရဲ့မောင်ရင်းဖြစ်တဲ့ကိုဂျိုးဆက်ကိုလည်းကျေးဇူးအထူးတင်တဲ့အကြောင်းကိုပြောချင်ပါတယ်အဲ့ဒါပြီးတော့အမြဲတမ်းအပြုံးချိုချိုလေးနဲ့ကျမတို့အတင်သားတွေကိုလည်းချစ်တယ်ကျမတို့အတင်သားတွေအမြဲတမ်းခွန်အားပေးတယ်ကျမတို့ရဲ့မစ္စတာအန်တန်နဲ့အမျိုးလည်းလက်ခုပ်တီးမှကျေးဇူးတင်ပေးပါရှင်ပြီးတော့ကျမတို့မိကျင်းသားမှာဆလုပ်တုန်းကဆိုရင်လူနည်းနည်းလေးပဲရှိသေးတယ်ကျမတို့လည်းဘာမှပညာမတတ်သေးဘူးဒီလောက်လမ်းပန်းဆက်သွယ်ခက်ခဲတာကိုကျမမောင်လေးကိုဂျိုးဆက်နဲ့အတူတူလာပြီးတော့ကျမတို့မိကျင်းသားကိုလာပြီးတော့ကျမတို့ပညာလာတင်ပေးတဲ့အခလာဝတ်ခွန်ခဲကိုလည်းကျမတို့လက်ခုပ်တီးပြီးကျေးဇူးတင်ပေးပါရှင်အဲ့ဒါပြီးတော့သူဒီမှာမရှိပါဘူးကျမကျေးဇူးတင်ညာတယောက်ရှိပါသေးတယ်အဲ့ဒါကြတော့ကျမတို့အတင်းသားတွေနိုင်ငံခြားခီးစဉ်တွားတိုင်းတွားတိုင်းဘန်ကောက်ရောက်တိုင်းရောက်တိုင်းအမြဲတမ်းဘယ်တော့မှမငြီးမညူကိုရောစိတ်ပါကျမတို့ကိုကူညီပေးတဲ့ဖိလစ်
နော်သူမရှိပေမဲ့သူ့ကိုကျွန်တော်တို့လက်ခုပ်တီးမှကျေးဇူးတင်ပေးကြပါရှင်အဲ့ပြီးတော့ကျွန်တော်ရဲ့ဒီအသင်းသူအသင်းသားများအားလုံးပေါ့ဒီစီးပွားရေးကျွန်မအောင်မြင်လာတာကျွန်မတယောက်တည်းတော်လို့ကျွန်မတယောက်တည်းလှုပ်လို့မဟုတ်ပါဘူးဘာဖြစ်လို့လဲဆိုတော့ဒီစီးပွားရေးကျွန်မတို့အကုန်လုံးအတူတူလက်တွဲညီညီနဲ့လှုပ်မှအောင်မြင်မဲ့စီးပွားရေးပါနော်အဲ့ဒါကြောင့်မလို့ကျမတို့အတင်းသူအတင်းသားများအားလုံးကိုလည်းကျမဒီနေ့ကနေအထူးကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ရှင်ပြီးတော့ရန်ကုန်မြို့မှာဆိုရင်အချိန်ကအရန်တန်ဖိုးရှိတယ်အဲ့လောက်တန်ဖိုးရှိတဲ့အချိန်တွေကိုဒီမှာလာထိုင်ပေးတဲ့အတွက်ဒီမှာလာရောက်တဲ့ဧည့်သည်များအားလုံးကိုလည်းနော်ကျမအထူးကျေးဇူးတင်ပါတယ်ရှင်ကျမနောက်ဆုံးပြောချင်တာကတော့လူတိုင်းလူတိုင်းမှာအိမ်မက်ကလေးတွေရှိခဲ့ကြပါတယ်ဒါပေမဲ့နော်အဲ့လိုပဲကိုယ့်ရဲ့ဘဝပေါ့ဘဝဘေးအခြေအနေရအဲ့ဒီအိမ်မက်ကဘယ်အချိန်မှပျောက်သွားလို့ပျောက်သွားမှန်းကိုကိုယ့်ဟာကိုမသိခဲ့ကြပါဘူးဒါပေမဲ့အခုအဲ့ဒီအိမ်မက်တွေကအကောင့်ထဲပေါ်ခြင်းနေဆိုလို့ရှိရင်အခုကိုယ့်ရဲ့လက်တကမ်းမှာပဲရှိနေတယ်နော် Amstar ကအားလုံးရဲ့အိမ်မက်တွေကိုအကောင့်ထဲဖေးဖို့ပေါ်ပေးဖို့အစဉ်သင့်ပဲအဓိကကဘာလဲဆိုကိုယ့်ရဲ့ဘဝကိုကိုကလက်ရှိဘဝနေတကယ်ပြောင်းလဲမှာလားမပြောင်းလဲဘူးလားအဲ့ဒါကအဓိကပဲပေါ့ကျမတို့ဒီနေ့ဒီလိုစင်ပေါ်မှာရောက်လာတာလွယ်လွယ်ကူကူရောက်ခဲ့ရတော့မဟုတ်ပါဘူး။ကျမတို့လည်းအခက်ခဲတွေပြဿနာတွေအများကြီးပါ။ဒါပေမဲ့အဲ့ဒီအခက်ခဲတွေပြဿနာတွေတွေ့တိုင်းတွေ့တိုင်းတာကိုဖြေရှင်းနိုင်မယ်ဆိုရင်အခက်ခဲပြဿနာကြုံလိုက်ဘာမှကြောက်စရာမရှိတော့ဘူး။အခုကျမဆိုပြဿနာလည်းမကြောက်ဘူး။အခက်ခဲလည်းမကြောက်ဘူး။လာချင်တာလား။ Welcome ကုန်ရတယ်။ဘာပြဿနာလာလဲကျမလုံးဝမကြောက်တော့ဘူး။နော်။အဲ့လိုမျိုးပဲပေါ့။ပြဿနာလို့မမြင်မဲနဲ့ကြောက်စရာလို့မမြင်မဲနဲ့ဖြေရှင်းနိုင်လို့ရှိရင်အောင်မြင်မှုကရလာမှာပေါ့နော်။ဟိုတနေ့ကကျမတို့မီတင်မှာပြောခဲ့သလိုအရင်တုန်းကကျမဘဝကဒီကြားွက်ထရပုံကလေးပေါ့တကွက်ချင်းမဲ့ရွှေ့လို့ရတာဟုတ်တယ်နော်ဘဲမှသွားလို့မရအောင်အခုကျမဘဝကြတော့ဘလို့ဖြစ်သွားလဲဆိုသိငက်ကျမပြန်ချင်တဲ့နေရာကိုပြန်လို့ရတယ်တွားချင်တဲ့နေရာကိုတွားလို့ရတယ်ပြီးတော့ဒီကြားွက်ထဲမှာဆိုလို့ရှိရင်ကျမကခုဘယင်မတွားချင်တဲ့နေရာကိုတွားစားချင်တဲ့နေရာကိုစားအားလုံးကဘယင်မဖြစ်ချင်ကြလားမသိဘူးဖြစ်ချင်စူးစမ်းကြရအောင်နော်အားလုံးကိုကျေးဇူးတင်ပါတယ်လို့နော်